Hello မလားခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမယ်တော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနေနဲ့ဖြစ်မှာ service adapt page တစ်ခုဖြစ်တယ် page quality အနေနဲ့အစင်းအပြောင်းဘယ်လိုပြပြင်သွားရမလဲ Facebook team ကိုဘယ်လို request ပြတင်ပြီးသွားရမလဲဆိုပြီးဒီနေ့ဒီအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမယ်ပြီးလို့ရှိရင်ဒီ page owner မသိနားမလဲပဲနဲ့ဒီရဲ့ page မှာဘယ်လိုအမှားမျိုးလုပ်ခဲ့မိလဲဘယ်လို post ဘယ်လို content မျိုးတင်ခဲ့မိတဲ့အတွက်ကြောင့်မို့ဒီရဲ့ page မှာ copyright TV page quality အနေနဲ့ဖြစ်သွားခဲ့တဲ့ဆိုအားလုံး step by step လုပ်ပြီးကျွန်တော်ပြပြပေးမယ်အတွက်ကြောင့်မို့ဒီရဲ့ page quality တွက်ကြည့်ဖို့ဆိုရင် setting တစ်ချက်နေမယ်ပြီးရင်ကျွန်တော် new page expectation တွေတော့မှာ page quality တစ်ချက်နေတော့မယ်ဆိုရင်ဒီမှာတစ်ချက်ကြည့်မယ်ဆိုရင် pages at risk မှာ page quality အနေနဲ့ဖြစ်နေတယ်အောက်မှာဆိုရင် don't leave your page စိတ်ပြကျွန်တော် page မှာဒီလိုမျိုး don't leave your page ပြသွားခဲ့ဆို active queue site ပါကျွန်တော် page မှာအခက်မသိမယ်နောက်ထပ်အမှားတစ်ချိန်လုပ်မိမယ်ဒါမှမဟုတ်နောက်ထပ် strategy လာမယ်ဒါမှမဟုတ် tag party ကူးချက်မရှိပဲ by လို့ရှိတဲ့ content မျိုးတင်ခဲ့မိမယ်ဆိုရင်ကျွန်တော် page ကအချိန်မျိုးပြတ်သွားနိုင်တဲ့အတွက် active queue site လို့ရတယ်မြတ်တာဖြစ်ကျွန်တော် page မှာအမှားနောက်ထပ်လုပ်ပြီးတော့ခဲ့ပြီးဆိုဒီနာမှာ has been unpublished has been deleted ဆိုမှကျွန်တော် page မှာ post နဲ့အပိုင်းပေးတော့ခဲ့မယ် message ပို့တဲ့အပိုင်းနဲ့ ban ဖြစ်တော့ခဲ့တဲ့အတွက် active queue site လို့ရတယ်အဲ့လိုမျိုးအခြေအနေဖြစ်တော့ခဲ့ပြီးဆိုရင်အခြား Facebook account နဲ့ဒီ page ကို search လုပ်ပြီးရှာမှဆိုရင်မမြင်မတွေ့ရတဲ့အတွက်ကြောင့် page admin page owner ပဲမြင်တွေ့ရတဲ့အတွက်ကြောင့် active queue site လို့ရပါတယ်ဒီ page ကဘလို့အမှားမျိုးကြောင့်လဲဆိုရင်မတစ်ချက်ချင်းမဆို straight နဲ့ချင်း TV မှာ page quality အနေနဲ့ဖြစ်တော့ခဲ့ရပါတော့ဒီ page owner ဘလို့ content မျိုးတင်တဲ့အတွက်ကြောင့် straight ဖြစ်တော့ခဲ့တယ်ဆိုကျွန်တော်ဒီ page အားလုံးအသေးစိတ်စစ်ကြည့်တဲ့ချိန်မှာဒီ page owner ကိုပိုင်တက်ပုံမဟုတ်ဘဲနဲ့ tag party ကူးချက်မရှိပဲသူများ content တွေတောင်းဆိုပြီးမှတခြား edit လုပ်ပဲသူရဲ့ page မှာတင်ပြီးသွားတဲ့အတွက်ကျွန်တော်ဒီမျိုး straight လာပြီး page quality အနေနဲ့ဖြစ်တော့ခဲ့တယ်အကယ်လို့ကျွန်တော်တို့ကအလုပ်ကိစ္စကြောင့်ဒီသူများ page ကတက်ပုံတွေအခြား website အခြားတင်နေတဲ့တက်ပုံတွေ copy ကူးပြီးတင်နေဆိုရင်အဲ့တက်ပုံတွေ copy ကူးလာပြီးမှအဲ့တက်ပုံနည်းနည်းလေး crop လုပ်ပြီးမှအဲ့တက်ပုံပေါ်မှာကျွန်တော်တို့ page name ပြပြ page logo ပြပြဒါမှမဟုတ်ကျွန်တော်တို့အလုံးနဲ့သက်ဆိုင်တဲ့စာသားတစ်ခုခုရေးထည့်ပြီး page မှာတင်ပြီးတော့မှဆိုရင် reuse content copy content 100% လုပ်ပြပါတယ်နောက်တစ်ခုကဒီ page ကိုမသိနားလေပဲနဲ့သူရဲ့ page မှာစာရေးပြီးသွားတဲ့ခါမှာဒီနည်းနည်းလေးလိမ်လည်မှုဆိုတော့စနစ်ပတ်သက်ပြီးပါလာခဲ့တာပေါ့နော်ဒါပေမဲ့ဒီ page owner စာရေးပြီးသွားတဲ့အခါမှာတော့ right အမှန်ရေးပြီးသွားလိုက်တယ်ဒါပေမဲ့ဒီနိုင်ငံရေးသက်ဆိုင်လို့ဒါမှမဟုတ်ဒီဘယ်တူတယောက်ပုတ်ခဲ့တဲ့ပုံစံမျိုးလို့ဒါမှမဟုတ်လို့ရှိရင်လေတူတယောက်နှိမ့်ချတဲ့စကလုံးနဲ့ပတ်သက်ပြီးနှိမ့်ကုတ်တဲ့စကလုံးမျိုးပုံစံမျိုးပါတော့ခဲ့တဲ့အတွက်ကြောင့်မို့ဒီမျိုး page quality အနေနဲ့ဖြစ်သွားခဲ့တယ်ဒါပေမဲ့ဒီ page owner ရေးပြီးသွားတဲ့အမှန်ဖြစ်တယ်ဒါပေမဲ့ Facebook name က second ဖတ်တဲ့ချိန်မှာတချို့စလုံးတွေမှာအမှားမျိုးပါတော့ခဲ့တဲ့အတွက်ကြောင့်မို့သူရဲ့ page ကို straight tip မှာ page quality အနေနဲ့ဖြစ်သွားခဲ့တယ်အခုနောက်ပိုင်း update မှာဆိုအရင်က queue ဆက်ရတဲ့အတွက်ကြောင့်မို့ကျွန်တော် page ကဒီလိုမျိုးဖြစ်သွားခဲ့ပြီဆိုလို့ရှိရင်ကျွန်တော် page မှာ post အသစ် content အသစ်ဘလောက်ပဲတင်တယ်လူအများကြီးအများပဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့်မို့ reach engagement ကျစေတယ် reach engagement ကျတော့ခဲ့မှအရင်ဝယ်ပါညာပါတော့ခဲ့တယ်ပေါ့နော်ဒီဥစ္စာဖြစ်တာဖြစ်သွားခဲ့ပြီဒီဥစ္စာဘယ်လိုပြပြင်သွားရမလဲဆိုပြီးအားလုံး step by step လို့ကျွန်တော်ပြပြပေးမယ်ပြပြင်ဖို့ဆိုလို့ရှိရင်ဒီ page မှာအရင်ဆုံးအမှားနဲ့ပတ်သက်တခြား check out လုပ်ပြီးမှရှိတဲ့အမှားနဲ့ပတ်သက်အားလုံးဖြတ်ပြီးမှဒီမှာဆိုရင် manage admin ဆိုပြီးပြတယ်ဒီ page မှာ admin အသစ်ခံပြီးမှအဲ့ဒီ admin အသစ်နဲ့ဒီ page မှာ post တင်တာ5-6ရက်ရှိတော့ခဲ့ပြီဆိုမှအဲ့ဒါမှ request ပြီးတင်လို့ရတယ်ဒီ page ကကျွန်တော်ကို service အထားဆိုဒီနေ့ဆိုရင်10ရက်12ရက်လောက်ရှိတော့ခဲ့တဲ့အတွက်ကျွန်တော်ပြောတဲ့ step တွေအားလုံးလိုက်နာထားတဲ့အတွက်ဒီ page ကိုကျွန်တော်စစ်စစ်ကြည့်တဲ့ချိန်မှာလည်းအားလုံး right ဖြစ်တော့ခဲ့တဲ့အတွက်ဒီ page ကို request ပြုဘယ်လိုတင်ပြီးသွားရမလဲအားလုံး step by step လို့ကျွန်တော်ပြပြမယ်ကျွန်တော် request ပြုတင်ဖို့ link လေးကျွန်တော်ဒီမှာဖွင့်ထားအောင်ရှိရပထမအနေနဲ့ကျွန်တော်ဒီ link ကတစ်ဆင့်ကျွန်တော်ရှင်းပြပေးမယ်အားလုံးနားလည်သဘောပေါက်အောင်ကျွန်တော်နည်းနည်းအောက်ဆင်းလောက်ချက်ပြီးဆိုဒီမှာ delete all your posts ဆိုပြီးရှိတယ်ကျွန်တော် page မှာဘယ်နေရာအမှားလုပ်ထားမိတယ်ဘယ်နေရာ share လုပ်မိထားတယ်ဘယ်နေရာ valid content ရှိတယ်အဲ့ဒီ content ပတ်သက်ဖြတ်မယ်တကယ်လို့ကျွန်တော်တို့က page မှာဘယ်မှာအမှားလုပ်ထားမိတယ်ကျွန်တော် content မသိဘူးဆိုရင်တော့ page မှာရှိတဲ့အမှားနဲ့ပတ်သက်ပြီး page မှာရှိတဲ့ post content ပတ်သက်အားလုံးဖြတ်ပြီးမှ admin အသစ်ခံပြီးမှ admin အသစ်နဲ့ post တင်မှာ5-6ရက်ပြည့်တော့ခဲ့ပြီဆိုတော့ဒီနေ့ request ပြုတင်ရမယ်ဒါပေမဲ့ဒီ page ကျွန်တော်teacher စစ်စစ်ကြည့်တဲ့ချိန်မှာဒီ page owner teacher ပြောပြတဲ့ချိန်မှာဒီ page owner ဘက်က teacher နားလည်သဘောပေါက်မှရှိတဲ့ valid content နဲ့ပတ်သက်အားလုံးဖြတ်ပြီးမှ request ပြုတင်မှာအစစ်အဖြစ်တဲ့ကြောင့်ဒီဥစ္စာတစ်ချက်လေးတော့မယ်လို့ရှိရင်ကျွန်တော်ဒီလက်ရှိကျွန်တော်ဒီဥစ္စာတစ်ချက်ရေးထည့်မယ်ပြီးရင်ကျွန်တော်မှာ gmail.com ပါနော် okay ပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာတစ်ချက် page ကိုယူပြီးတော့ page ယူတမယ်ကျွန်တော်ဒီဥစ္စာဘာလို့ထည့်လဲဆိုလို့ရှိရင်ကျွန်တော်လက်ရှိကံ email ထည့်မယ် Facebook မှာ review လုပ်ပြီးတော့ခဲ့ပြီးတော့ကျွန်တော် email မှာ response လုပ်ပြီးလာတဲ့အတွက်ကျွန်တော်ဒီဥစ္စာ email ထည့်ကိုထည့်ရတယ်ပြီးရင်ကျွန်တော် page ရွေးမယ်နောက်တစ်ခုကျတော့ request ပြုတင်မှာစာသားတခြားလေးရေးထည့်သွားမယ်အတွက်ကြောင့်မို့ကျွန်တော်ဒီမှာအားလုံးအစင်းလေးလုပ်ပြီးထားရှိရကျွန်တော်ဒီ server copy ကူးပြီးထည့်မယ်အရင်ဆုံးကျွန်တော်ဒီရဲ့ page home တစ်ချက်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီအပေါ်က link လေးတစ်ချက် copy ကူးပြီးကျွန်တော် link edit လုပ်ပြီးသွားလိုက်မယ်ဒါကျွန်တော်ပထမတစ်ယောက်ဥစ္စာ request ပြုတင်ပေးတာပေါ့နော်သူဥစ္စာလေးဒီပုံစံအတိုင်း page quality အမြင်ဖြစ်တဲ့အတွက်ကြောင့်မို့ပြီးလို့ရှိရင်ကျွန်တော်ဒီ link ကိုတစ်ချက်ပြန် edit လုပ်ပြီးသွားလိုက်ပါမယ် okay edit လုပ်ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက် copy ကူးမယ်
ဒီလိုရှိရင်အခုနဲ့တစ်ချက်ပြန်သွားလိုက်ပါမယ်ဒီနေ့လာပြီဆိုလို့ရှိရင်ကျွန်တော်ဒီနောက်တစ်ချက် page load ထည့်ပြီးမှကျွန်တော်ဒီ file submit ဆိုပြီးနေပြီးသွားလိုက်မယ်ကျွန်တော် case မှာဆိုရင် from submit successfully ဆိုကျွန်တော် request ပြီးတင်တဲ့အောင်မြင်သွားခဲ့ပြီဆိုဒီ user တစ်ချက် okay နေမယ်ဒီပထမ step အနေနဲ့ပြီးသွားခဲ့ပြီဆိုကျွန်တော်ဒုတိယ step အနေနဲ့ request ပြီးတော့တင်မယ်အတူကျွန်တော်ဒီနေရာထားလိုက်သွားမယ်ဒီရှင်းဒီ form တစ်ချက်နေပြီးသွားမယ်ဒါကြောင့်ဘာလို့ဒီနေရာ request ပြီးတင်လဲဆိုလို့ရှိရင်တော့ဒီ corporate affiliate form ဆိုတော့စာဒီ first one straight နဲ့ထိထားတဲ့အတူကျွန်တော်ဒီနေရာနဲ့မဖြစ်မနေ request ပြီးတင်သွားရပါမယ်လို့ရှိရင်ကျွန်တော်ဒီမှာဒီ page နာမည်ရေးထည့်သွားမယ်အတွက်ကျွန်တော်ဒီ page မှာပါတဲ့နာမည်အတိုင်း copy ကူးပြီးထည့်သွားတော့ copy သွားဖြစ်မယ်တခါတလေစလုံးအသေးအကြီးမှာတော့ခင်ကျွန်တော် page ကပြန်မစင်ပဲကြံနေခဲ့တဲ့အတွက်ကြောင့်ပေါ့နော်ပြီးရင်လက်ရှိသုံးတဲ့ email တစ်ခုရိုက်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ user တစ်ချက်နှိပ်ထည့်မှာဒီ page home တစ်ချက်ပြန်သွားမယ် link တစ်ချက် copy ကူးမယ်ဒီမှာ page load ထည့်ရပါမယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာ request review တင်ရမှာစာသားလေးတေချာလေးရေးထည့်သွားမယ်အတွက်ကြောင့်အစင်သင့်ရှိရစာသားကြောင့်တစ်ချက် copy ကူးထည့်လိုက်ပါမယ်ပြီးကျွန်တော်ဒီမှာဆိုရင် page quality အနေနဲ့ပြတဲ့ screenshot တစ်ချက်ပြန် attach လုပ်ပြီးမှကျွန်တော်ဒီကနေ send ဆိုတာပို့လိုက်ပါမယ်ကျွန်တော်ခဏစောင့် I'm not robot တစ်ချက်ကလေးနေပြီးမှကျွန်တော်ဒီက submit ဆိုပြီးနေပြီးသွားရပါမယ်ဒီဗီဒီယိုကြတဲ့နည်းနည်းအားလုံးစင်လူစင်မရှိရင်ရှိလိမ့်မယ်ဒါပေမဲ့ဒီကျွန်တော်တို့ဒီ live group အနေနဲ့ video recording လုပ်ပြီးတင်ပြလိုက်ဖြစ်ပါတယ်နော်ပြီးလို့ရှိရင် form submit successfully ဆိုရင် request ပြီးတင်တဲ့အောင်မြင်တော့ခဲ့ Facebook team က review လုပ်ပြီးမှကျွန်တော်တို့ email မှာတစ်ချက် response လုပ်ပြီးလာမယ် email လို့ကျွန်တော်တစ်ချက်ကြည့်ပြီးမှပြန်မှနောက်ထပ်လုပ်တင်တာဒါမှမဟုတ်ဘယ်လိုရှိတစ်ချက်ပြန်ကြည့်ကြပြီးပြန်မှလုပ်တော့ရပါတယ်ဒီ step တွေအားလုံးပြီးတော့ခဲ့ပြီဆိုနောက်ဆုံး step ဒီနေရာ request ပြီးတင်ပြီးသွားမယ်အတွက်ကြောင့်မို့ဒီနေရာမှာ page ရဲ့ URL တစ်ချက်ပြန် copy ကူးပြီးမှဒီမှာတစ်ချက် page လုပ်ထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီ request ပြီးတင်ရမှာစာသားမှာပထမဒုတိယဒီဥစ္စာတင်တယ်တတိယအခါမှာဒီဥစ္စာလေးတစ်ချက် copy ကူးသွားမယ်ပြီးရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ထည့်ပြီးမှ screenshot လေး attach လုပ်ပြီးသွားလိုက်ပါမယ်အနည်းဖြစ်တဲ့ screenshot ပြီးလို့ရှိရင်ကျွန်တော်ဒီကနေ submit ဆိုပြီးနေပြီးပို့လိုက်ပါမယ်ကျွန်တော်မှာခဏ submit from submit successfully on the queue ကျွန်တော်ဒီဥစ္စာတစ်ချက် okay နေလိုက်မယ်ကျွန်တော်ဒီမျိုး request ပြီးတင်တော့ပြီးတော့ခဲ့ပြီဆိုဒီ page ကတိတ်မချခင်ပြန်ဆင်းလာမယ်ဒီ page ပြန်ဆင်းလာခဲ့ပြီဆို screenshot လေးနဲ့ live လုပ်ပြီးကျွန်တော် page ကျွန်တော် channel မှာတင်ပြီးတော့မယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဒီ page owner လည်းကျွန်တော်တို့အသေးစိတ်ဗီဒီယိုနဲ့တခြားလေးပြောပြတယ်ပြီးလို့ရှိရင်ဘယ်နေရာအမှားဖြစ်တတ်ကြလဲဘယ်လို edit လုပ်ပြီးသွားရမလဲ copy content copy video copyright looking ဘယ်လို editing လုပ်ပြီးသွားရဲဆိုမှ video file လေးတခြားလေးရှင်းပြတော့ကျွန်တော်ဒီ page owner ကလည်းတခြားလေးနားလေးသဘောပေါက်ပြီးအားလုံးတင်ထားတဲ့လို့ကျွန်တော်ဒီ page ကတိတ်မစခင်ပြန်ဆင်းလာခင်မယ်တကယ်လို့လူချင်းမျိုး page မှာ issue တစ်ခုကြုံတွေ့လာခဲ့ရင်တော့အပေါ်ပိုင်းမှာနံပါတ်10 contact လုပ်ပြီးမြင်မြန်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်